ီပရဆိုဗီမွတ်ချစ်ထင်ရတကေဖရဟိုက်ခုကလက်ဖူစစ်ခေဟေခူယေညာကလေတာအမဆက်လေဟော်ဖြစ်ပင်နေကြဖရဟိုက်ခုကလက်ဖူစစ်ခေဟေခူယေညောဖူအိုဟောအနာရှိတဖို့ပါဟောရောဖရဟိုက်ခုကလက်ဖူစစ်ခေယေမေဟာနိပရက်ခုကလေပရက်ရောခုညာညောအရှိရှိတဘဲနိနာတပြဆက်စစ်ခေပုတေအဒီကာဆောင်းနေယူနောအတော်ရလုကေစတမနီယမီရှိရောအဆောင်းနေယတိခေနောဘူအစီပွားရည်တိခေတော်ရဘူးနော်အစီပွားရည်ကစပူရည်ကျွန်တော်တို့ဖဲကစီပွားရည်ရှိတာဟောတော်ရတခုပဲရှိတယ်နော်အခုတော်ရမရှိတော့စီပွားရည်ဝင်ဝင်လေညွန်နေတော့လေနော်တခုကအိတော်ရည်အဘယ်လိုပြောမလဲဆောင်းနေရခက်ခဲရခက်ခဲတော့ကျွန်တော်ညီမလေးလေဟောနေငါချတော့ဘူးအလုံးလို့လည်းเออจนอเนเน่တော့ကျွန်တော်ဒီမိကွဲတီးပြီးနောက်ကျွန်တော်လှုပ်ရှားတော့အခက်အခဲတွေများရှိတယ်ပေါ့နော်ကွာအရေးလုံးလှုပ်ရှားလဲမောင်မြင်တော့ပေါ့ကွာတနည်းလှုပ်တနည်းရှားတဲ့လူကြတော့ကွာဘယ်လိုပြောမလဲဟိုဖက်ရွှေလက်ဒီဖက်ရွှေလက်ဆိုလဲမရှိတော့ပေါ့မိကအမျိုးဒီနေရာဆိုဒီနေရာတည်းပဲလှုပ်ခါကြတော့မိရှိမိနစ်တွေမရှိလို့ပဲပြောမှာပေါ့အဲ့ဒါတော့ကျွန်တော်တွေ့လဲတော်တော်လေးနေသွားတယ်ပေါ့နော်ထွက်နေသွားတယ်ပေါ့အဲ့ဒါခက်ခဲရှိတယ်လို့အာဆောက်လို့တဲ့နေရာပေါ့သူတို့ဒီစစ်လေးကြီးတဲ့ဟာနဲ့ဟိုအဓိကလွတ်တဲ့နေရာတွေပေါ့နော်အဲ့ဒါတော်ရဝေလှောက်စားလို့လည်းရတယ်ဘာမှဖြစ်ဘူးဆိုတဲ့စကားလည်းအဲ့လိုပြောထားပြီးခဲပြီးပေါ့နော်ဒါပေမဲ့အခုချိန်မှာတော့ဟိုတောင်ရသူတို့ဧရိယာဘာလို့သူတို့တတ်မှတ်ထားတဲ့မှတ်တိုင်အတွင်းဘက်မှာဝေလှောက်တဲ့တောင်ရအမှန်တမြကကင်မရာဝေလှောက်ရည်လက်မထုတ်ပြရမယ်ဆိုတဲ့ဟာမျိုးတွေဖြစ်လာတယ်ပေါ့နော်ဆိုတော့ဒေတာခလူထုတရားလည်းအဲ့ဒါကြီးလည်းသူတို့အတွက်တော်တော်ဟုတ်ကဲ့ကဲ့ဖြစ်တယ်သူတို့အဲ့နေရာမွေမလောက်ဘူးဆိုလို့ရှိလဲသူတို့လောက်စားစရာနေရာမရှိဘူးနောက်အခုဒီနောက်ပိုင်းမှာလဲဟောပေါ့သူတို့မဆော်ရွက်တဲ့နေရာတွေရှိရလေမြေနေရာပေါ့သူတို့ပြည့်ပြည့်နဲ့မလောက်တဲ့နေရာတွေသူတို့ဒီတန်းနဲ့မလောက်တဲ့မြေနေရာလေးတွေရှိတယ်နောက်ဒီအတားတွေကလဲတော်ပြီဟာလောက်စားမယ်ဆိုလဲသူတို့ကခင်ဗျူးချင်းသူတို့ဒီနောက်တဲ့မဲ့နေရာနဲ့ထားလဲဆိုလဲမဟုတ်တော့မပြစီဘူးဖြစ်နေပေတေတေကအထကဟနာပြည့်ရောပူပြမှုဖေတော့ပေါ်မြစကပေတေတေကရှင်တဲ့လောပလီတေမိုပဲစီ